တက်ဖြစ်မဲ့အစီအစဉ်လေးပြန်လေးကြည့်ဆိုပါရှင်အခုရာသီကိုပြောင်းမှာအသားရေထိသိမ်းမှုနဲ့ပတ်သက်လို့အမေးထားအကြောင်းအရာလေးတွေလည်းဒါ Facebook မြေပေါ့နော်ခေတ်သစ်ပြုံမဲ့ page post လေးတစ်ခုအောက်မှာမိကုန်းလေးတွေ့ရပါတယ်ပို့ရခါမှာလည်းပဲလောင်းမိတာရခံချင်တာရော message box ကိုပို့တာမျိုးမဟုတ်ဘဲနဲ့ပို့စီအောက်မှာ comment လေးဝင်ရေးပေးဖို့လည်းမိတာရခံချင်ပါနော်အဲဒီတော့အများကြီးလည်းဖြစ်နေပြီဆိုတော့ဆက်လာရအောင်ဆက်နိုင်မယ်နော်ဟုတ်ပထမဆုံးဆရာချစ်ဆိုတဲ့အကောင့်လေးကမိထားတယ်မိင်္ဂလာပါတဲ့ညီမအသားဖြူတယ်ဒါပေမဲ့အပြင်ခဏလေးထွက်လာတယ်အသားကနေသွားတယ်ဆရာအဲ့နေတာတဲ့လက်ရှည်ဝတ်လည်းမရဘူးထိဆောင်းလည်းမရဘူးတဲ့ဆရာတခါရင်အသားကနေသွားတယ်အခုတလောလေးရဲ့ချွေးအင်းဟန်းထွက်ပေးရတယ်အသားကြီးကစိကက်ကက်ကြီးလည်းဖြစ်သွားတယ်တဲ့ရားဖို့လေးလည်းထွက်လာတယ်အဲ့ဒါပြီးသွားရင်အဲ့ရားဖို့လေးတော်တော်လည်းမပြောင်းဘူးအညိုကွက်လေးရဲ့အဆက်လေးကျန်ရဲ့ဆရာအဲ့ဒါဘာဖြစ်နေရလဲဆိုတာလေးဆရာရှင်းပြပေးပါဦးဟုတ်ตัวเกวีโหขนาดนี้เนี่ยหนีได้เลยสรุปရှင်อย่างตะชู่อียาโยคะตะမျိုးရှိပါတယ်อ่าเจ้านี่ดิโหညနာมานี่ดิ butterfly rush လို့ခေါ်တယ်လက်ပြပုံစံမျိုး rush ครับอ่าเจ้าตัวอียาโยคะตะမျိုးပါตัวเจ้าคุณน่ะလို့မျိုးခုခံအမမန်เนี่ยโยคะမျိုးပေါ့เนาะကိုခုခံအောင်ကိုပြင်ပြီးတိုက်ထုတ်တယ်ခုခံအမမန်เนี่ยโยคะမျိုးเนี่ยตัวต้วยပြီးလာတတ်ပါတယ်ตะชู่จ้ะတော့အဲ့လိုမျိုးโยคะမဟုတ်ဘူးဆိုလို့ရှင်จ้ะတော့ဒီဟိုခနာကိုရဲมาပေါ့เนาะဒီဟိုအဆိုးတက်ပေါ့ရေတက်နေလို့ရှိရင်လည်းအဲ့လိုမျိုး allergic ကဖြစ်လွယ်ပါတယ်ညီလွယ်ပါတယ်တချို့ကျတော့သူကတွေးယောဂမျိုးလေးရှိပါတယ်တွေးယောဂမျိုးပေါ့နော်သူကနည်းနည်းထိလိုက်တာနဲ့အဲ့လိုညီသွားရယ်သူကအဲ့လိုမျိုးဟိုတွေးရဲမှာပေါ့နော်အမြင်တက်နေဟာမျိုးဆိုရင်သူကဖြစ်တတ်ပါတယ်ဟုတ်ကဲ့ဆရာတချို့ကျတော့ညီလောကမဖြစ်ဘူးသူကတချို့ဝက်ချန်နေပါတယ်ပေါက်တယ်ဆိုပြီးတော့တချို့စေးကြီးလိမ့်ကြရယ်ပေါ့နော်မာရာနာလိမ့်စေးမျိုးကြီးသူကလိမ့်နေသူကရာနာစေးလိမ့်နေခါမှမစတီရိုက်ပါတယ်ဟာမျိုးပေါ့အထိကအဲ့မျိုးကျတော့ရေရှည်လိမ့်လို့မရသိလို့ရှိရင်လည်းဟိုလိမ့်ပြော3-4ရက်တောင်နေပြောက်ဝိုင်းတော့ရက်လိုက်ရတာဟာမျိုးအဲ့မျိုးတော့ဟိုလိမ့်တဲ့အခါမှာတော့ကြာသွားလို့ရှိရင်ကျတော့အဲ့မျိုးဖြစ်တော့ပါတယ်တချို့ကယာနာလေးပေါက်တယ်ဆိုယာနာလေးကိုလိမ့်လိုက်တယ်လိမ့်တဲ့အခါယာနာပြောက်သွားပြောက်ပြီးအဲ့တော့အဖြူခွက်လေးလိုဟာမျိုးလေးကျန်ရဲ့အဲ့ကျတော့အဲ့ဒီ street bike ဟာမျိုးကကျတော့လိမ့်လို့ရှိရင်လို့တော့ဖြူပြီးကျန်ရဲ့ဆိုတော့အသားဖြူရဲ့ဆိုပြီးတချို့ကမျက်နှာကြီးမှာလိမ့်နေကြတယ်ရေရှည်လိမ့်လို့ရှိရင်တော့အသားပါပြီးတော့အဲ့လိုသွေးကြောလေးရပြက်ပြီးတော့အဲ့လိုကျန်ခဲ့တတ်ပါတယ်အဲ့ဒီလိုမျိုးညီလဲလို့ဆိုလို့ရှိရင်အဓိကပေါ့နော်ဒီဗိုက်တာမင် C လို့ဟာမျိုးပေါ့နော်ဒီဟာမျိုး C ရမျိုးကြီးလိမ့်ပေးတယ်မှာပြီးတော့ခုနလိုမျက်နှာတက်ပြီးလို့မျက်နှာတက်လို့ရှိရင်အရင်မပြင်းနဲ့မျက်နှာတက်စီမျိုးတုံးပေးတယ်မှာအပြော်နော်အကူဟောမှာပါတဲ့ဟာမျိုးဒီ scrub လေးမှာပါတဲ့ဟာမျိုးဟိုအမြုပ်အရင်မထွက်တဲ့မျက်နှာတက်စီမျိုးကြီးတုံးပေးတယ်မှာတုံးပြီးလို့ရှိရင်ခုနပြောလို့ကတူတူနာဟိုကမျက်နှာတက်တုတ်တဲ့ခါမှလေးပေါ့ညင်တတာလေးကြီးဖြီးပြီးတော့လဲတုတ်ပြီးပေါ့နော်အရင်ပုတ်ပြီးတော့မတုတ်ပြီးပါနဲ့ဒီလိုရှိရင်တူနာလေးသူကဖြန်းပြီးပါတူနာလေးကသူကတုံးပြီးပါတူနာလေးတုံးပြီးခုနဗိုက်တာမင် C လေးလေးပြီးပါဒီလိုရှိရင်ကျတော့ဒီအဆိုတက်ကိုဖြည့်နိုင်မဲ့ဒီ moisturizer cream ဟာမျိုးကြီးဗိုက်တာမင် E ပါ cream ဟာမျိုးကြီးကိုယ်ဆိုင် Q10 ပါ cream ဟာမျိုးကြီးသူကလိမ့်ပြီးပါလိမ့်ပြီးလို့ရှိရင်သူကတတ်တာပါဟုတ်ကဲ့ဟုတ်ကဲ့ဒီနောက်ထပ်မိကုန်းလေးကဗန်နီနီနီလိုင်းဆိုတဲ့အကောင့်ကမိထားလေးပါ။သူကခေတ်သစ်ပြုံမင်းရဲ့ချစ်စရာကောင်းသောမမများမင်္ဂလာပါရှင်တဲ့။သမီးရဲ့အသားရေကညိုပါတယ်တဲ့။ရေလည်းအရန်တောက်ပါတယ်တဲ့။ဒါပေမဲ့အသားရေကစူပြေးမလာဘူးတဲ့။မျက်ကွင်းညိုတာလည်းဘယ်လိုပြအောင်လုပ်ရမလဲဟင်တဲ့။အသားရေစူပြေးလာအောင်လည်းတဘာဝနီလန်းလေးတွေပြပြပေးပါနော်တဲ့။အပြင်သွားတိုင်းလည်းသူကထီးဆောင်ပါတယ်တဲ့။ထမင်းစားရင်တော့မှာတဲ့ရေ1လီတာအထိကုန်အောင်တောက်ပါတယ်တဲ့။တနေ့ကုန်လည်းခဏခဏတောက်ပါတယ်တဲ့။သူရေတော့တောက်ရှာပါတယ်။အဲ့သူအသားရေကမဖြူလာဘူးပေါ့နော်။သူကနည်းနည်းအသားညိုတဲ့ထဲလည်းပါတယ်တဲ့။အဲ့တော့တဘာဝနီလန်းလေးရောမလုပ်ရမလဲဆိုတဲ့အကြောင်းလေးပေါ့။ตัวจ้ะเหรอเกอตาอีอ่ะโหสูบีไม่ရှိဘူးตัวอตาอีเนี่ยนิวเวสโลชั่นเนี่ยเอาวิตามินซีหลูโลชั่นဖြစ်တတ်ပါတယ်อตาอีมาတော့วิตามินซีอ่ะเน้นနေပြီဆိုလို့ရှင်คุณน่ะပြောလို့ว่าอตาอีอ่ะจริงๆเลยไม่ရှိหรอกตัวอเมซက်လေးထုတ်လို့မျိုးตัวညားလာတတ်ပါတယ်ပြီးอตาอีอ่ะตัวတင်းတင်းကြီးไม่ရှိหรอกอ่ะจ้ะအနည်းဆုံးวิตามินซีကိုตัวတောက်ပေးတင်ပါတယ်วิตามินซีကိုတော့အများကြီးမတောက်ရင်တော့တနည်းကို100มิลลิกรัมပေါ့เนาะ100มิลลิกรัม900มิลลิกรัม900มิลลิกรัมจริงๆတော့ตัวတောက်ပေးတင်ပါတယ်ဟိုပုံမှန်လိုအပ်တဲ့วิตามินซีပမာဏကတော့ဒီ90တရားမီလီဂရမ်ဆိုလုံလောက်ပါပြီ။အဲအသားကြီးအရင်ချီချင်းနေစရင်တော့သူကဒိုးစနဲ့များတဲ့ဟာမျိုးတော့တောက်ပေးလို့ရပါတယ်။ဟုတ်ကဲ့။အစာရင်ယောဂါကြီးပါမရှိရင်ပေါ့နော်။ဒီတောက်ပေးလို့ရပါတယ်။ဗီတာမင် C တောက်ပေးလို့ရပါတယ်။ဗီတာမင် E တောက်ပေးလို့ရပါတယ်။ဗီတာမင် E ရလေခုနအသားကြီးစူပြင်းအောင်သူကဟိုလုပ်ပေးပါတယ်။ဟုတ်ကဲ့။ပြီးတော့ဟိုညကုန်းလေးနည်းနည်းသူရေတောက်တယ်ရေတောက်ရင်လည်းခန္ဓာကိုယ်မှာရေဓာတ်တွေပြည့်သွားနေမြဲခုနလိုရေပြားလေးကိုသူကရောက်ချိန်မှာရောက်တာပါ။အဲကြောင့်တကြီး moisturizer မျိုးအစူတက်ပါတဲ့ဟာမျိုးတွေလိမ့်ပေးတင်ပါတယ်။တချို့ကြတော့ရေချူးလို့ရှင်အရင်အကြာကြီးချူတတ်ကြတယ်။လို့ရှင်တော့ဟိုမိုးရတီတို့ပူပဲဟာဟိုအေးရဇာတိအေးရဆိုပြီးတော့လေအရင်ရေနွေးရေနွေးချူတတ်ကြပုံမှန်ရေကနည်းနည်းနွေးနွေးလေးဆိုရအရင်ပူရဲ့ရေနဲ့တော့မချူတတ်ပါဘူး။ပြီးတော့ရေထဲမှာအကြာကြီးစိမ့်လို့ရှင်တော့အသားကြီးကချောက်သွားတယ်ပါ။ဟုတ်တယ်။ဟိုဆိုဒီရေထဲမှာရှိရဲ့ပေါ့နော်အစူတက်ကိုထိမ့်ပြီးနိုင်တဲ့ဟာရေကတော့ရေစိမ့်ကများလို့ရှင်တော့ရေထဲကတော့ပျော်ပြီးပါသွားပါတယ်။အဲ့တော့ဟိုအဲ့ကြကြမလို့တော့ရေကြကြ
ရေနဲ့ကြကြထိလို့ရှိရင်လည်းတော့ရေတက်ခါနည်းသွားတတ်ပါတယ်ခုနပြောရေကခုနပြောက pH က7ပဲရှိရပါဘူးမျက်နှာတွေပိုင်းတက်တယ်ဆိုလို့ရှိရင်ရေနဲ့ပဲတက်တယ်ထားအောင်တော့ pH ကပြောင်းသွားအဲကြောင့်ခုနတူနာလိုမျိုးဒီဟို spray တော့အဲကြောင့်တူနာလိုမျိုးဒီဟာစီးရေဟာမျိုးတော့ပြန်ပြီးသုံးပေးနေတယ်လို့ပြောတာခုနပြီးလို့ရှိရင်ခုနပြောနော်ဒီ vitamin C vitamin E ယူတော့တောက်ပေးတယ်ပါဟုတ်ကဲ့ပါ။အေးညီမလေးအားမငယ်ပါနဲ့ရေတွေလည်းအများကြီးမတောင့်နဲ့ဟုတ်တယ်။ဗီတာမင်တွေကလည်းအများကြီးပေါ်လာပြီးတော့အမျိုးသမီးတည်တဲ့ဗီတာမင် E ပါတဲ့အားစေးတွေလည်းအများကြီးရှိပါတယ်နော်။ချစ်တီးနေပေါ့နော်။စေးမတောင့်ရှင်တယ်မလို့ဗီတာမင် C E ဗီတာမင် C ဒီကပိုင်းအတီးနဲ့ဟာမျိုးစားပြီးတယ်မှာ။ဗီမော်ဒီလို့ဒီပန်ဒီလို့ဗီတာမင် C လေးနည်းနည်းစားလိုက်ပါနော်။နောက်ထပ်အကောင့်ကကြတော့မြက်ဖူးတုံတုံဆိုတဲ့အကောင့်ပိုင်းရှင်းမိထားတာပါ။ဆရာမင်္ဂလာပါတဲ့။အမြဲတမ်းလေးဆရာစီစီကိုစောင့်ကြည့်ဖြစ်ပါတယ်တဲ့။ဟုတ်ကဲ့။သူမေးထားတာကသူ့ရဲ့အသားကကြတော့ပေါ့နော်။ဟိုဖြူလဲဖက်လဲမသွားဘူး။အရင်ညိုရဲထဲလဲမပေါ့။အလဲလဲလေးပါတဲ့ဒါပေမဲ့တဲ့ဟိုသူကဘာဖြစ်လဲဆိုတော့ခီးတွေပါတယ်သွားတဲ့ခါမှာအမြဲတမ်း skin care တွေပါတယ်လဲသူအမြဲတမ်းတုံးပါတယ်တဲ့တုံးပေမဲ့လဲတဲ့အသားသူများထက်စားလို့ရှင်သူဒါတိတိတသားနဲ့မဲသွားတယ်ပေါ့နော်ပြီးတော့အဲ့လိုမျိုး UV ပါတဲ့ဟာလဲတုံးပါတယ်ဒါပေမဲ့တဲ့ဟိုသူများက2ရက်လောက်နေမှမဲလို့ရှင်ကိုကတရက်ထဲနဲ့မဲပြီးပြသွားပါတယ်တဲ့ပြီးတော့ပြန်ပြီးတော့ဟို treatment တွေပါတယ်လုပ်လို့ရှင်လဲသူတိတ်ပြီးအဆင်မပြေဘူးပေါ့ဆရာပြီးတော့ဘလို့နီးနဲ့သူသားရဲ့အရင်လိုပြန်ပြီးတော့ဆူဆူပြေးလေးဖြစ်အောင်လို့ပြန်နေရမလဲပေါ့နော်ဟုတ်ခုရှိရကြတော့ဘယ်တော့သွားဟိုတသားကြီးရလဲသူတယောက်တစ်ယောက်ကနည်းနည်းလေးကွာတတ်ပါတယ်ချူသားကြီးရသူဟိုအမဲဆက်ထုတ်လက်စားရှိရတားကြီးထုတ်ပြန်များရတားကြီးဆိုရင်ခုနလိုပေါ့နည်းနည်းလေးထိလိုက်တာနဲ့ဟိုအပြင်သွားလိုက်တာနဲ့ဒီမတည့်ရဲ့တစ်ခုမှလည်းဖြစ်လိုက်တာနဲ့တချင်တော့မဲလာတတ်ပါတယ်အဲကြောင့်သူကတားကြီးဆိုတော့အမြင်ဗီတာမင်ဒီသူကအမြင်သူကဖြည့်ပြီးရှိပြီဟုတ်တို့ပါဟုတ်တယ်အသားလည်းမဖြူဘူးဟိုဟာအရင်လည်းဖြူရမှာမပါဘူးအရင်ညူရဲပါမပါဘူးဆိုလို့ရှိရင်ကျတော့သူကဟိုပူပြီးတော့ကောင်းပါတယ်ပူပြီးကောင်းပါဥမာပေါ့နော်ဟို treatment တွေပါလုပ်လို့ရှိရင်မလေးစားလို့ဟာမျိုးလုပ်လို့ရှိရင်တော့ပူပြီးတော့ကောင်းပါတယ်ဥမာအသားရင်းညူရဲလို့ဆိုရင်တော့လေးစားလုပ်လို့ရှိရင်နည်းနည်းတတိထားရတယ်အခက်မသိလို့ရှိရင်တော့လောင်နိုင်ပါဖြစ်တတ်ပါတယ်အဲကြောင့်တို့လူတွေဟာမျိုးကြောဒီအလေလက်အသားရင်းမျိုးကြောတော့လေးစားအပြင်းနေလဲလုပ်လို့ရပါတယ်လေးစားအပြော့တွေလဲလုပ်လို့ရပါတယ်အလင်းကုထုံနေလဲတော့လုပ်လို့ရပါတယ်ဟုတ်လေ treatment လုပ်ဖို့အဆင်မပြေဘူးဆိုရင်တော့မှခုနလိုမျိုးပေါ့နော်ဒီ vitamin C တော့တောက်ပေးလို့ရပါတယ်ဆိုရှင်ဒီအတီးနံဒီမှာဟိုစားပြီးလို့ရပါတယ်အဓိကကောင်းတာဟိုဟိုမူလာဥလီပါဟုတ်ကဲ့ကြောက်မူလာဥလီစိတ်ရှင်ရှင်နဲ့မချင်ဘူးဆိုတော့မူလာဥလီကတော့နွားလို့လေးနေလीတော့ရိုးပြီးရောလीဟိုဟိုဂျူစာနဲ့ပေါ့နော်ဂျူစာနဲ့တော့ဟိုတခါကျရင်အဲ့လိုဘလန်နာနဲ့မှုရဟာမျိုးစင်ကြောင်းနည်းနည်းလေးတော့ဖတ်လေးချင်ခဲ့တော့ဂျူစာနဲ့လीဂျူစလိုဟာမျိုးစင်တော့ပို့ပြီးရောဟိုအဝင်တက်တာအဝင်ကောင်းတယ်တော့အဲ့မှာဘီတာကရိုတိန်းဓာတ်ကတော့အပြည့်ပါတယ်ဟုတ်ကဲ့လို့ဟိုကဲဟိုမကြိုက်ဘူးဆိုလို့ရှင်ね ထော့ဘတ်တီလို့ခါမျိုးပေါ့နော် ထော့ဘတ်တီခါမျိုးလဲတောက်ပေးတယ်မှာ ထော့ဘတ်တီမှာလဲဗီတာမင် E တော့အပြည့်အများကြီးပါပါ ဟုတ်ထော့ဘတ်တီချိုးရင်းမျိုးတောက်ပေးတယ်ပါ ဟုတ်ကဲ့ပါ ဆရာတို့ကလည်းတက်တော်တော့ချင်ပါဟုတ်လား ဟုတ်တယ်ဆရာပြောမှာပဲဒီနေ့တည်တာကမူလာဦးနေစားမယ်ပြီးတော့ဆန်ခရင်လဲလိမ့်မယ်အဲပြီးတော့ဗီတာမင်စီလည်းတောက်ရမယ်အားလုံးမကြိုက်ဘူးဒီနေ့မှာဖန်ချောင်းချင်းဖြစ်တော့ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအချိန်လေးဖြစ်ပြီဟုတ်ဒီအဲ့တော့ကြည့်ရှုနေတဲ့ပရိသတ်တွေလည်းတချို့ဆိုလည်းဒီမှာမိခွန်းတွေအများကြီးပဲကြားခဲ့ပါတယ်။ဒါပေမဲ့ဆရာကဒီနေ့မှာဆိုရင်ဒီအခုလက်တလောပေါ့နော်ရာသီဥတုချင်းတွေရောဒီရာသီအကူပြားမှာတည်ထားတဲ့အချက်လေးတွေရောအသေးစိတ်ကိုပြပြသွားတာပါ။အဲ့တော့ကြည့်ရှုနေတဲ့ပရိသတ်တွေလည်းကျင်းနေကြမယ်လို့ထင်ပါတယ်။ဒီတော့နောက်ထပ်ကျေးဇူးတင်စရာလေးလည်းရှိနေပါတယ်။ဒါကတော့ခေတ္တပြုံပြီး၃ရောင်အတွက်ပေါ့နော်။အဝယ်စားပိုင်းနဲ့ပတ်သက်ပြီးတော့ပံ့ပိုးပေးထားရပဲဖြစ်ပါတယ်။ယူစနာပလာဇာဒုတိယတက်မှာရှိတဲ့ Famous Skin Collection မှာပဲဖြစ်ပါတယ်ရှင်။အခုလိုမျိုးနှစ်လောက်ပါလေးဆင်းမြတ်ပြီးရတဲ့အတွက်လည်းကျေးဇူးထူးဝဲတင်ရှိပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့တောင်းပန်တင်တာလေးတောင်းပန်အောင်မယ်။ဘာလဲဆိုတော့ပရိသတ်တွေအားလုံးကအချိန်ပေးပြီးတော့comment တွေလည်းအများကြီးမိထားရရှိသလိုဖုန်းဆက်ပြီးတော့လည်းပေါ့နော်မရိုက်တဲ့သူတွေအများကြီးရှိပါတယ်ပြောပြီးတော့ဒီကနေပြီးတော့တောင်းပန်ပါတယ်ဘာလို့လဲဆိုတော့အချိန်အကန့်အသတ်အရာပေါ့နော်ဒီဘက်ကနေပြီးတော့ဟိုဖြည့်တင်းတလောက်ဖြည့်ပြီးတော့ဖတ်တင်းတလောက်ဖတ်ပြရတာဖြစ်တဲ့အတွက်မပါခဲ့ဘူးဆိုလို့ရှိရင်လည်းနောက်နေ့မှထည့်ပြီးတော့ဖြည့်ပြီးမှဖြစ်တဲ့အတွက်စိတ်မကောင်းဖြစ်ပါနဲ့နော်ဟုတ်ကဲ့ပါအဲ့တော့ဒီနေ့အစီအစဉ်ကိုပရိသတ်တွေပြန်လည်ပြီးတော့အကြောင်းအရာလေးသိချင်နေဆိုရင် Pyongplay application လေးရှိပါတယ် iOS နဲ့ Android ကို user နှစ်မျိုးလုံးတည်းအဆင်ပြေလို့လုပ်ပေးထားပါတယ်ရှင်ဒါကြောင့်မလို့ဒီထက်ကိုဝင်ပြီးတော့ပရိသတ်တွေအနေနဲ့သိတဲ့နဲ့အသားရည်နဲ့ပတ်သက်တဲ့ကျန်းမာရေးအကြောင်းအရာလေးကိုကြည့်ရှုလို့ရပါတယ်နော်ဒီနေ့မှာအခြေပြီးပြီးတော့အားပေးကြည့်ရှုပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်နောက်နေ့မှာလည်းခေါင်းစဉ်အသစ်တွေနဲ့ special guest အသစ်တွေနဲ့ပရိသတ်တွေတွေ့ဆုံပေးမှာဖြစ်ပါတယ်အခုတော့နှုတ်ဆက်ပါတယ်ရှင် bye bye